အားလုံးပဲမင်္ဂလာပါဇမတော့ဒီချေဆန္ဒဖြစ်ပါတယ်ဇမဒီနေ့ဆက်လက်ပြီးတော့ရှင်းပြမယ်ချက်တာလေးကတော့ချက်တာ7ရဲ့ note 1ရဲ့ပုံစံလေးကိုရှင်းပြပေးမှာဖြစ်ပါတယ် note 1ရဲ့ပုံစံလေးက sin function ကိုဘယ်လိုကရက်ဆွဲမလဲမိကုန်းက y တန်ဖို့ y square တူ equation ပေးထားတယ်အဲ့ဒီ equation မှာ sin ပါတယ် sin ရဲ့ကရက်ကိုဘယ်လိုဆွဲမှာလဲအဲ draw the graph ဆိုတော့ sin ရဲ့ကရက်ကိုဆွဲပေးပါမလို့ဒီမှာ note 1ကိုပြင်ပြပြဖြစ်ပါတယ်အဲ့ဒီ note 1တော့မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုစမတို့ကကြည့်လိုက်တယ် sin သူပေးထားတယ်လိုချင်တော့ equation ကိုနံပါတ်1ရေးဆိုတော့စမကလိုချင်တော့ equation ကြီးကိုရေးလိုက်ပါပြီဒါပြီးရင်ဆိုရင်သူဒုတိယအရှိရာလက္ခဏာဒီ positive ဖြစ်နေတဲ့အတွဲကြောင့်မို့စမတို့နိုင်ချင်တာက y is equal to a sin b or h minus a plus k ဆိုတဲ့အရှိကောင်းလေးနဲ့နိုင်ချင်လိုက်ပါတယ်ဒီတော့ either ကတန်ဖိုးက1 k တန်ဖိုးက4ဆိုပြီးမှရပါတယ်။ဒါပြီးရင် sin ရဲ့ mid line ကိုသိချင်တော့ပုံနည်းနည်းက y is equal to k k တန်မှာ4ထည့်လိုက်တော့ y is equal to 4d သူရဲ့ mid line လေးဖြစ်ပါတယ်။အလယ်မြင်လေးဖြစ်ပါတယ်။ amplitude အမြင့်မြင့်ကိုသိချင်ရင်ပုံနည်းနည်းက a question math ဆိုတော့ a is equal to a ကပုံဝန်မော့ကြည့်လိုက်တော့3 a တန်ဖိုးက3ရပါတယ်။ pd ရဲ့သူရဲ့အကွာဝေးကိုလိုချင် line တစ်ခုရဲ့အကွာဝေးကို line ထိပ်တစ်ခုရဲ့အကွာဝေးကိုလိုချင်ရင် 2π/π ဘီနီယာမှာဇမတို့က2ရတာတော့2ထည့်လိုက်တော့2နဲ့2နဲ့ကြည့်တော့ π ဆိုပြီးမှရပါတယ်။ဟုတ်ပြီဒါလေးရပါပြီ။ဒီထိကိုရပါတယ်။အကယ်၍များတာ y is equal to 3 sin ဆိုပါဆို -2a လို့ပေးထားတယ်ဆိုပါဆိုဒါဆိုစမားတို့များဒီလိုမျိုးများမေးခွန်းမျိုးများမေးခဲ့မယ်ဆိုရင်ဘယ်လိုတွက်မလဲ sin -2a ဆိုတာကတိရမှာက -sin 2a နဲ့အတူတူပါပဲအဲ့တော့ရေးလိုက်တော့ဒီလိုလေးအဲ့ဒါကို section ရင်း minus ကြီးကရှေ့ကိုထုတ်ရင် -3 sin 2a မေးအဲ့လိုမျိုးပြုပြင်ရေးရမှာဖြစ်ပါတယ်အဲ့လိုပြုပြင်ပြီးပြီဆိုတော့မှစမားတို့ဒီ minus နဲ့ညီတာမလို့ไฉนยิ y is equal to minus a sin b or h minus a plus k ဆိုတဲ့ပုံတွေနည်းလေးနဲ့နိုင်ရှင်ရမှာဖြစ်ပါတယ်ဒါက plus နဲ့ထွက်လို့ plus နဲ့နိုင်ရှင်တာ minus နဲ့ထွက်ရင်ဒီလို minus minus နဲ့နိုင်ရှင်ပြီးတွက်ရမှာဖြစ်ပါတယ်ဒီအဆင့်လေးကိုလည်းပြောပြချင်ပါတယ်ကဲအဲ့ဒါပြီးပြီဆိုရင်5key point ကိုရှေ့ကဗီဒီယိုမှာရှင်းပြပြီးပြီဖြစ်ပါတယ် 5key point အကြောင်းကိုပထမဆုံး h, k ဘယ်နှခါရေး5ခါရေးရေးပြီးရင်ဒီ h လေးတွေမှာပါလေးတွေသွားပေါင်းပိုင်းပိုင်း 2b လေးတွေပိုင်းပိုင်း 2b လေးတွေသွားပေါင်းဒါပြီးအဲ့ဒီပိုင်းပိုင်း 2b လေးတွေမှာ0 1 2 3 4 ထက်အဲ့တော့ခြေတင်တာလေးခြေလိုက်မယ်ဒါပြီး y a စစ်မှာဇမတို့က plus a လေးမို့လို့ဘာထွက်မယ်လို့ပြောထားတယ် 0 ကနေစတယ် sin ဆိုရင်ဘယ်ကနေစတယ် 0 ကနေစတယ် 0 ပြီးရင်မေးခွန်းမှာပိုင်းမဲ့ positive a ဒါပြီးရင် 0 တလဲ negative a ဒါပြီးရင် 0 တလဲရေးပါတယ်အကယ်၍ minus a ဒါဖြစ်ခဲ့မယ်ဆိုရင်ဘယ်လိုရေးမှာတော့ 0 positive a or negative a 0တလဲ positive a တလဲ 0 အဲ့လိုမျိုးလေးရေးပါတယ်ဒီတော့ကျွန်မတို့ကသိရမှာ k မှာ0သွားပေါင်းတယ် k မှာအပေါင်းအေးသွားပေါင်းတယ် k မှာ0 k မှာ minus a k မှာ0သွားပေါင်းရင် 5 key point လဲရပါပြီအဲ့တော့သူ့နေရာသူ့လေးမှာသူ့ခန်းန်းလေးတွေသူ့ကိုစားထိုးလိုက်ဒီအမှတ်5မှတ်ရပြီဆိုရင်ပုံဆွဲလို့ရပါပြီပုံကိုဒီအမှတ်5မှတ်ရရင်ပုံကိုဆွဲလိုက်လို့ရပါပြီမဆွဲချင်သေးဘူးဒိုမင်းကိုရေးချင်သေးရဆိုရင်ဒိုမင်းက r rate ကစမားတို့ရဲ့ပုံနည်းနည်းပေးထားပြီးဒါ the sense of y set then minus a plus k less than equal y less than equal a plus k ဒီထဲမှာ a နေရာတွေ k နေရာတွေမှာအစားထိုးလိုက်မယ်ဆိုရင်စမားတို့လိုချင်တဲ့ y I set the 1 less than equal y less than equal 7အငယ်ဆုံးမြေအုံး y မှတ်က1အမြင့်ဆုံးက7မှာရှိတဲ့ rate ကိုရပါလိမ့်မယ်ဒါဆိုပုံဆွဲကြည့်ရအောင်အဲဆိုရင်ပုံဆွဲနည်းလေးလည်းကြည့်ရအောင်ကဲပုံဆွဲနည်းလေးကြည့်အောင်မယ်ပထမဆုံးကစမားတို့က h y ဝင်ရိုးကိုအရင်ဆွဲတယ်ဒီမှာဆိုရင် h ဝင်ရိုးဆိုတော့ဒီမှာဒီမြင်းလေးကိုဆွဲလိုက်တယ်ဒါဒီပါဝင်ရိုး h ဝင်ရိုးနောက်ပြီးရင် y ဝင်ရိုးကြီးကိုဇမားတို့ကဆွဲလိုက်ပြီဒါပြီးအမှတ်5မှတ်ပါမှာဖြစ်တဲ့အတွက်ကြောင့်မို့ဇမားတို့ကအစိတ်ကိုထားပါတော့ကိုကြိုက်တယ်လို့ကိုစိတ်လို့ရပါတယ်1 2 3 4 5နဲ့လည်းစိတ်လို့ရတယ်လို့ပိုင်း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 2ပိုင်း3ပိုင်းပိုင်း2ဟို2ပိုင်းအဲ့လိုမျိုးတွေနဲ့လည်းစိတ်လို့ရပါတယ်ကြိုက်တယ်လို့တွက်လို့ရပါတယ်ကြည့်အဲ့ဆိုရင်စမတော့1 2
three four five เนี่ยตัวไล่ไปเลยถ้าเสียมาอีไปไม่ฟูมันโดนได้มาเลยไปไม่ฟูเกิดกุลีดานได้ไล่ไปไม่ฟูเปล่าแหวนเกิดกุลีดานได้ไล่ยาลาเลยแต่ทำไมกินยามาช้าไหมไปไม่ดูเปล่าแหวนเกิดกุลีดานได้ตัวนี้ไปไม่ฟูเปล่าแหวนเกิดกุลีดานได้ไล่แต่ทำไมเนี่ยทว่าไหมอันนี้แต่ทำไมเนี่ยได้มาเสียมาลูกอ่ะไม่ได้ช้ามาพี่บาร์เลยแกส่วนใหญ่แหวนกว่ามาฟูแหวนกว่ามาฟูส่วนเสียมาแหวนกว่ามาฟูส่วนเราอีเดียมัวแหวนฮอบบี้ไว้เดียมัวก้าฟูเราตัวสมาร์ทว่าไอเดียมัวแหวนอะดีมาไว้เดียมัวดีมาดีมีลีเนี่ยดีมีลีเนี่ยส่งเนี่ยเนี่ยอะไรสวัสดีแม่ลีตุเนี่ยแม่ก็แหวนก่อมาฟูรู้ทุกอะไรยี่แกแต่แม่เราทุกวันจะรอไปเลยรอไปไม่ฟูไปแล้วแหวนก่อมาเซ่แม่ดูดีดีน้ำมาชีเดียทุกอะไรแม่ยี่แกเราทุกคู่ก็ไปไม่ดูไปแล้วแหวนก่อมาฟูดีแม่เราทุกคู่ก็ดูดีไปไม่ฟูไปแล้วแหวนก่อมาแหวนดีแม่เราทุกคู่ก็ไปไปแล้วแหวนก่อมาฟูดีแม่ไอ้ที่แม่งามแม่กูช้าช้าบีบีให้สวยดีแม่งามแม่โอ้สมารุกาอามีเลยดิโอ้กุยบีโอ้สลายมีกุยเลยสลายดิโลยานี่เลยเนี่ยอ่ะส่วนสมารุกาที่อาศัยอามีมีงาตุเบียวทาเนี่ยเปล่ากว่าวิชาเลยลูกตุรีที่มาเนี่ยดีที่อาเลยตุรีฮอบบี้ตุโรนักคุยจ้ากว่าวิส่วนไปเนี่ยไปยันเนี่ยตายละเลยแม่เลี้ยงแม่ตุโรนักคุยจ้ากว่าวิได้ดีแบบมาแม่เลี้ยงไล่แม่ดีแบบมาแม่เลี้ยงไล่แม่ราบีบีให้ส่วนดีแบบกาคงเนี่ยส่วนดีแบบมาขวดเลยเอ้ดีรู้แม่ลาชาบีโอ้สวยဒီမှာလဲဒူဒူပဲအမြင့်မြင့်သူတို့နှစ်ခုရဲ့ကြာအမြင့်မြင့်30စင်တီမီတာချဆွဲဒီဘက်လဲထုံကြီးလဲကောင်းပဲဒါဆိုရင်စမားတို့ကဒီမှာဒီဘက်ကအကွာဝေးတိုင်းဒီဘက်မှာဆက်မှတ်ပေးတယ်လေးနဲ့အလဲအမှတ်ကိုချချပြီးပြီဟဲ့ဆိုရင်3အမြင့်က3မီတာกว่าပြီးမှာအမှတ်ချဒီလိုလေးဆွဲလိုက်ရင်သူ့ရဲ့ sign ပါဝင်တဲ့ wine table ကြီးကိုရတယ်အရပြီဆိုတခါတဲ့နံပါတ်တက်မယ် wine square to သူ့ရဲ့ပုံနေနီးကိုနံပါတ်တက်ပါမယ်ပုံမှာပြည့်စုံရမယ်အမှတ်5မှတ်ပါရမယ်နောက်ပြီးတော့သူ့ရဲ့အမှတ်လေးတွေကိုလည်းရေးပြရမယ် amplitude ဆိုတာလည်းရေးရမယ် period က line type ဆိုတော့ဒီဘက် line type ကနေဟိုဘက် line type ကိုဆွဲလိုက် period က byဟုတ်ပြီအဲ့လိုလေးတွေဆွဲပေးရမယ်ဝအဓိက y square to ဆိုရတူရဲ့ပင်မအဓိကကြတဲ့ y equation ကြီးပါမယ်။အားပြီးတော့ mid line ဆိုတော့ y square to 4 is mid line ဒီစာကြောင်းတွေပါမယ်။ပုံမှာပြည့်ပြည့်စုံတဲ့ပုံဖြစ်နေရပါမယ်။အဓိကပုံဆွဲပါလို့ပြောတော့ပုံမှာဟိုပါတော့เนาะအမှတ်တွေပါတွေလည်းမကြံရပါဘူး။နောက်ပြီးသူဒီဆက်ဆွဲလို့ရနေရမို့လို့ဖြစ်တဲ့ကြောင့်ဒီမှာမြားတွေပါတယ်။ဆက်လက်ပြီးသွားလို့ရတဲ့အဓိပ္ပာယ်နဲ့မြားတက်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်စမားတို့ရဲ့ sign ကိုကရက်ဆွဲတဲ့ပုံလေးနီးလေးပုံလေးပုံပုစာလေးရပြီလို့ထင်ပါတယ်ဒီပုစာပြီးတော့ example 4မှာလည်းတစ်ချက်ကြည့်လိုက် minus နဲ့ထွက်ထားတယ် OB A ရဲ့ရှေ့က minus ဖြစ်လို့သူနိုင်ရှင်ရင် minus A sign အရှိကောင်းနဲ့နိုင်ရှင်လိုက်တယ် A တန်မိုးက 3D ရှိရ minus က minus ပဲ A ရ A ပဲ B တန်မိုးက pi A တန်မိုးကဒီမှာဆိုရင်ဂယူဆိုင်ပါ +1 +1 ဆိုတာကခွဲရရင် a - -1 ဒီတော့ h တန်ဖိုးဒီဘယ်လောက်ရတာလဲလို့ -1 k တန်ဖိုးဒီမှာဘာလဲလို့ -2 -2 ဆိုတာခွဲရမယ်ဆိုရင် +-2 ဒါကြောင့်မို့ k တန်ဖိုးလေးက -2 ဒီလိုလေးရပါတယ်အဲ့ဒါပြီးရင် mid line တွေရှာတယ် amplitude တွေရှာတယ် period တွေရှာတယ်ဒီရှေ့ရအပေါ်ကအတိုင်းလေးပဲသူ့ရဲ့ထူရှားမှာက -a ဖြစ်နေတဲ့အတွဲကြောင့်မို့စစချင်း0 sign ဆိုရင် 0 ဟာစတယ်ဒီ -a နဲ့စလို့ -a ကဒုတိယသွားတယ်ဒါပြီးရင် 0 တလဲ positive a တလဲ 0 တလဲနဲ့တွဲလိုက်ရင်စမားတို့ရဲ့ signရှေ့မှာ mind နဲ့ပါတဲ့ဒီပုံတင် equation ကိုဆွဲတဲ့ graph လေးကိုရပါတယ်အဲ့ဒါဆိုရင် example 4လေးရပြီလို့ထင်ပါတယ်ဒါဆိုရင်ဒီနေ့ဖို့တော့နှုတ်ဝမ်းလေးနားလိုက်ရအောင်စမလည်းတိတ်တော်နေမကောင်းဒါကြောင့်မို့ဒီလောက်လေးပဲနားလိုက်ပါတော့မယ်